မင်္ဂလာပါမြန်မာလူပြောလိုက်တာနဲ့အင်္ဂလိပ်စစ်တရုတ်ဂျပန်ကိုရီးယားစတဲ့ဘာသာရဲ့မျိုးစုံကိုဘာသာမျိုးစုံကိုတူအကြတော့လူဘာသာပြန်ပေးတဲ့စာနဲ့ရောအတန်နဲ့ရောဘာသာပြန်ပေးတဲ့အပ်လေးပေါ့နော်ဒါမှတည်သေးတဲ့တွေ့တွေအတွက်ကိုပြောပြချင်မဲ့ဖြစ်ပါတယ်တည်ပြီးသားတွေ့တွေကြတော့ကြော်သွားပါနော်အဲ့ဒီကတော့လူတိုင်းတည်ပါတယ် Google Translate လို့ဒါအတုံးအရန်ကောင်းပါလဲဒါကြတော့ဘာသာစကားလေးလာတဲ့တွေက Google Translate ပေါ့နော် Google Translate မရှိသေးဘူးဆိုရင်ကျွန်တော်တို့က Play Store ကိုသွားမယ် Play Store ကိုသွားပြီးတဲ့အခါကျတော့ဒီမှာ Translate လို့ရိုက်လိုက်မယ် Translate ရိုက်ပြီးတဲ့အခါကျရင်ဒီမှာ Google Translate ကိုနှိပ်တယ်ပြီးလို့ရှိရင် Open ကိုနှိပ်တယ်နှိပ်ပြီးတဲ့အခါကျလို့ရှိရင်ကိုမြန်မာနေပြီးတော့ English ကိုပြောကြည့်မယ်နော်ဒါဆိုလို့ရှိရင်မြန်မာတွေ English ဆိုတော့ဒါဒီ mic ပုံစံလေးကိုနှိပ်ရမယ်နော်ဒီ mic ပုံစံလေးဒါကြမြန်မာဒါကြ English ချိန်လို့ရတယ် ဒါဆိုလို့ရှိရင် mic ကလေးကို ဆိုရင်တော့ကျွန်တော်တို့ကဒီ screen recording လုပ်နေလေ screen recording လုပ်နေတဲ့အတွက်ကြောင့် तू က mic နှစ်ခုတောင်းတဲ့အခါကျတော့ तू က အဆင်မပြေတာနော်နောက်တစ်ခုကကြာဒီလိုမျိုးဒါကြမြန်မာ to English English to မြန်မာ ပြီးတော့ဒီ mic လေးပုံကိုနှိပ်ပြီးတော့ပြောင်းလို့ရတယ် ဆိုလို့ရှိရင်ဒီမှာ နော်ဒါဆိုနေကောင်းလားဆိုပြီးတော့ပေါ်လာတယ်နော် အဲ့လိုမျိုးပေါ့ ဒါဆို English to Myanmar Myanmar to English တမန်ပြောလို့ရှိရင်နောက်တစ်ခုကကြာတော့ Myanmar to English မဟုတ်ဘူးဒီနေရာ English ကိုနှိပ်ပြီးတော့ကိုက Korea လို့ဘာသာပြန်ခိုင်းနေပြောခိုင်းနေဘာသာပြန်ခိုင်းနေစင် Korea ကိုယူမယ်နော်ဒါဆို Japanese ဒါ Japan မဟုတ်ဒါဆို ဒါဆိုလို့ရှင်သူကစာအနေနဲ့ပေါ်လာတာပေါ့နော်ဒါဆိုမင်္ဂလာပါပါလုံးနေလဲဆိုရင်သူကကြာဂျပန်လို့စာသားလေးတွေပေါ်လာတယ်ကိုအတန်နဲ့ပြောချင်တယ်ဆိုရင် mic ပုံလေးရာဂင်ကီရာဂင်ကီနော်အဲ့လိုမျိုးလေးရတယ်ဒါနည်းနည်းချင်းပြောတာ conversation ကျွန်နည်းနည်း များဒီ conversation နော်ပါတာပြောင်းမယ် ခုနက ဂျပန် မဟုတ်ဘူး ကိုရီးယား ကိုပြောင်းမယ် ကိုရီးယား နော် ဒါဆိုမြန်မာနေ ကိုရီးယား ပြောင်း မြန်မာလို့ပြောမယ် မြန်မာ mic ကိုနှိပ် ဟမ်အန်ယောင်하세요 어떻게 지내세요 ဒါဆို तू အကြရာစာရတန်ရတခါတဲ့ तू ပြောပေးတယ်ပေါ့နော် ဒါကြ conversation ဆိုစာရတန်ရပြောပေးတယ် နောက်ဆက်ပြောမယ်한국어로 말하고 싶어요. 한국어로 말하고 싶어요. 나 아세요? 한국어로 말하고 싶어요. 저는 알림이래 야래. 한국어 기아트. 아, 아세요? 두아다 가래. 바디안이 터메. 다섯 conversation 이제 유시래. 뭐나? 다섯 명만 네비라 코리아 잉글리시 여지반 아까운 롱고. 디다인 솔로시 디다인 마이네 베피오메서 엄마. 나 다섯 루트 와자 알림요. 비라 디 마이클리. 안녕하세요. 어떻게 지내세요? 알림요네 두아. 다섯 conversation 자르다 가래. 어떤 여사 여토비래. ဒါဆို Myanmar to English Myanmar to ကျိတ်တလို့ပဲ Myanmar စကား Myanmar လို့ပြောလိုက်တာနဲ့တခြားဘာသာမျိုးစုံကို तू ကဒါဘာသာစကားလေးလာတဲ့တူတွေအတွက်အရန်ကိုအဆင်ပြေမှာဖြစ်ပါတယ်နော်ပြီးတော့ကင်မရာလေးရှိသေးတယ်ကင်မရာကိုနှိပ်လိုက်မယ်နော်ဒီတစ်ခါကင်မရာကိုစမ်းကြည့်မယ်ဒါဆိုဒီမှာကင်မရာနော်အဲ့ကင်မရာကိုနှိပ်မယ် ကင်မရာနှိပ်ပြီးတဲ့ခါကျရင်အခုဆိုလို့ရှိရင်ကင်မရာကကြာအိုးပန်းကင်မရာကိုနှိပ်မယ်ပြီးတဲ့ခါကျရင်ကိုကဒီမြန်မာနေကိုရီးယားကိုပြောင်းမှာလာပေါ့နော်မြန်မာနေပြီးတော့အင်္ဂလိပ်ကိုပြောင်းချင်တယ်ဆိုရင်ကိုရီးယားကိုကနေပြန်ပြရွေးပြရမှာပေါ့နော်ဒါဆိုမြန်မာကိုရီးယားမြန်မာအင်္ဂလိပ်ပေါ့ဒါဆိုရင်အင်္ဂလိပ်ပဲပြောင်းလိုက်တော့မယ်မြန်မာကနေပြီးတော့ထိုင်း Pataskan Yusong.
times ma time nei nei me ta so lo shin ne ma ne time phit twar de pi lo ti ma ko wa nei lai de ha ti ma nei lai de ta pong yai lai de so yin na ti ma myama sa long ga time sa long phit twar de ha ta so ko tui ni ya de sa da de ko na ma le pu so yin phong ne ya le de myama nei pi lo time lo pya twar de a yan a si ma phit par de ha ဒါဆိုလို့ရှင်ရပြီးဒီမှာဇာစကူဂယ်ထရန်စလိတ်ကအရန်ကိုစောင်းထားတဲ့အတခုဖြစ်ပါတယ်ဖုံးရှိတာနဲ့ဒီကွယ်ထန်ကျဲကိုစောင်းထားခြင်းဆိုရင်ဘာသာစကားလေ့လာတဲ့အခါမှာဘာသာစကားပြောတဲ့အခါမှာအရန်ကိုအထပ်ဖြစ်ပါတယ်ပြီးတဲ့အခါကျကိုဘာသာစကားမြန်မာလိုပြောလိုက်တာနဲ့တခြားဘာသာမျိုးစုံကိုစာရောအတန်ရောဘာသာပြန်ပြီးတယ်ကမ္ဘာနဲ့ရိုက်လို့ရှိစာလုံးကိုလည်းကမ္ဘာရဲ့ထားတဲ့စာလု
ဒီကနေ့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